ကျမကတော့ brand နဲ့တဲ့ရီကိုနေ့စဉ်တောက်သုံးပါတယ် Lifeo Pro ဥဒေပါဝင်လို့ကိုယ်ကအားစနစ်ကိုကောင်းမွန်စေပြီးအသားရည်ကိုနုပြစေပါတယ်ထာဝရပုံမှန်ကျန်းမာရေးကိုစေဖို့ brand နဲ့တဲ့ရီမန္တလေးမြို့ချင်းအီတာဆန်မြို့နယ်33လမ်း85လမ်းနဲ့86လမ်းကြားနေရာမှာဩဂုတ်လ2ရက်နေ့ညပိုင်းမှာလမ်းခင်းဖို့မြေညှိရာကနေကြောက်စိမ်းအပိုင်းစများတွေ့ရှိခဲ့ပြီးအဲ့ဒီကြောက်စိမ်းအပိုင်းစတွေကိုလာရောက်တူးဖော်သူများပြနေတာကြောင့်ရဲတပ်ဖွဲ့မှလုံခြုံရေးချထားတယ်လို့ချင်းအီတာဆန်မြို့နယ်အမှတ်6နေမြေရဲစခန်းမှစခန်းမှူးရဲအုပ်ခင်တန်းကပြောပါတယ်ရက်ွက်အနေအထားပဝင်းချင်းအနေအထားအရလုံခြုံရေးပိုင်းအနေနဲ့ကောင်းကောင်းမွန်မွန်အေးအေးချမ်းချမ်းဖြစ်အောင်ထိမ့်သိမ့်ပေးတဲ့သဘောဖြစ်တယ်လို့ချင်းအင်းသားဆန်မျိုးနဲ့အမှတ်6နေမြေရဲစခန်းမှစခန်းမှုကအခုလိုပြောပါဗျာ။မနေ့က9နာရီလောက်ပြည့်ပါဘူးနော်။ဒီကျွန်တော်တို့ဒီလမ်းခေဖို့အတွက်ဘွန်ဇန်နဲ့ထိုးလိုက်တဲ့ခါမှာလမ်းညှိတာပေါ့ဗျာ။လမ်းညှိတဲ့ခါမှာဒီရေတော့လွန်ခဲ့တဲ့ဟိုးပေါင်း20 30ခန်းကနေပြီးတော့ကြောက်ဖြတ်ခုံရဲ့အဟောင်းဆိုတော့လက်ကောက်ဖြစ်စားပေါ့ဗျာအတူအစလေးတွေဘုခုခင်းနေဆိုတန်ဖိုးမရှိဘူးရင်ခက်ကကြောက်ဆိုတော့လေ1000ရာ3000ရာအဲ့လိုပေါ့နော်လာပြီးတော့ခြာကြတာခြာတဲ့ပုံမှာကျွန်တော်တို့ဒါလူမျိုးပိုင်းနဲ့ကြာတော့ကျွန်တော်ရဲခွဲအနေထားနဲ့ကြာတော့လူမျိုးပိုင်းနဲ့ကြာတော့ကျွန်တော်တို့ဒီလူမျိုးကိုသိနေသိနေပေါ့ဗျာဒီလူမျိုးလဲဟာလားဒီကဲတန်ဝင်းကြီးအနေထားရဲခွဲအနေထားရေကျွန်တော်ကောင်းမွန်ပြောင်းကျွန်တော်အေးချင်းနဲ့ပြောင်းကျွန်တော်ထင်းထင်းသိသိထားပါတယ်ခုချိန်လေးပေါ့နော်သူတို့ကတော့ကျွန်တော်တို့မဟာအောင်မြို့မျိုးနေကကြွကြွအခောက်တဲ့လူတွေအင်တာဂျင်းတူးတဲ့လူတွေအလုပ်လက်မဲ့တွေပေါ့အဲ့လိုပေါ့နေစားသမားတွေ2000ရာ3000ရာပေါ့ဒီအရေသူတို့အဆင်ပြေမလားဆိုလာတူးတဲ့အနေထားပေါ့ဒါပေမဲ့သူတို့လူမျိုးပိုင်းနဲ့ကြည့်လို့လည်းဘယ်နေထားမှာကြာသူတို့ကကျွန်တော်တို့ပြောလို့ရတယ်အဲ့လိုနေထားမှာလာရောက်တူဖို့သူအများစုမှာလက်လုံလက်စားနေသားသမားအများဆုံးဖြစ်ကြောင်းရင်းနေရာတို့စီဝင်သားရဲကော်မတီမှလမ်းခင်းရန်ကြောက်ကြီးများလာချတဲ့အထိလုံခြုံရေးအပိုင်းကိုဆောင်ရွက်ပေးသွားမယ်လို့သိရပါဗျ။လမ်းခင်းမှုကြောက်ကြီးများလာချတဲ့အချိန်လာတူးသူများမပြန်သေးပါကလုံခြုံရေးဆက်လက်ဆောင်ရွက်သွားမယ်လို့ချင်းအီတာဆန်မြို့နယ်အမှတ်6နေမြေရဲစခန်းစခန်းမှုကပြောပါဗျ။အဲ့ဒီလမ်းပိုင်းကိုမြေဖိုးခဲ့တဲ့ကြောက်ပိုင်ရှင်ဦးအောင်တင်ဒေါ်ဝေသမီးမရင်ရင်အေးကတွင်းရှိလို့လည်းမဟုတ်တလို့ကြောက်တွေတောင်ထားတာလည်းမဟုတ်ပဲမိုးတွေရွာတော့ဂျိုင်းတွေကိုဖိုးတဲ့ကြောက်အညံ့ဆတွေလို့အခုလိုပြောပါဗျာမိုးတွေပါတွေရွာပြီဆိုရင်တွင်းတွေပါတွေဖြစ်နေရောလမ်းတွေပါတွေမှာလေဂျိုင်းတွေပါတွေဖြစ်တော့ကျတော့အပယ်ဆတွေကိုထားဖိုးလိုက်တဲ့သဘောပဲအခုလိုကြောက်အကောင်းတွေရောမဟုတ်ဘူးအရင်တော့ကတော့အညံ့ဆတွေပေါ့အဲ့ဒါတွေထားထားဒါပေမဲ့အခုအဲ့ဒီအညံ့ဆကအခုဒီခုခင်းနဲ့ဆိုရင်တော့တန်ဖိုးရှိတာပေါ့အခုအကောင်းဆတွေကကျတော့ဒီအညံ့ဆလောက်ပဲရှိတာအဲ့လိုမျိုးပါလာခနေရဆိုတော့ကျွန်တော်တက်က40ဆိုတော့20ကျော်သွားပြီပေါ့။အော်။ပြင်းရှိတာလည်းမဟုတ်ဘူး။ကြောက်တွေလောင်ထားတဲ့ဟာတွေလည်းမဟုတ်ဘူး။ဒီမိုးရွာလို့ပို့တဲ့ဈိုင်းမှာပို့တဲ့ဟာတွေပဲ။ကြောက်စိမ်းအပိုင်းစများကိုတွေ့ရှိခဲ့တဲ့ညကလေးကကြောက်များအားလာရောက်ဝယ်ယူသူတွေရှိခဲ့ပြီးကြောက်စိမ်းအပိုင်းစများထွက်ပေါ်နေတဲ့တဲ့ရင်ကြောင့်လာရောက်တူးဖော်ရန်ရောက်ရှိလာသူများနဲ့လာရောက်ကြည့်ရှုသူများပြလာခဲ့ပါတယ်။ဒါကြောင့်ဩဂုတ်လ2ရက်နေ့ညကလေးကအမှတ်6နေမြေရဲစခန်းမှရဲတပ်ဖွဲ့ဝင်များရက်ွက်အုပ်ချုပ်ရေးမှုနဲ့အဖွဲ့ဝင်များကလုံခြုံရေးရယူကစောင့်ကြည့်နေတာဖြစ်ပါတယ်။